မဲသူကကို့တော်မှာလေသူကတိုင်ပင်ငန်ပုတ်ကူအမေအင်တာဗျူးတွေဖြေနော်အမေဟိုကို့ကိုကိုနှိတ်ချပြီးတော့ဖြေဆိုဟဲ့အဲ့ဒါခန်းလေးကိုစုံးမာမှာလေသူကအဲ့လိုမျိုးအဲ့လိုမျိုးဆိုအမေကို့ကိုကိုနှိတ်ချပြီးတော့ဖြေနော်အေးပါအေးပါအေးပါအမေမမို့အဲကျွန်တော်အမြဲတမ်းပေါ့နော်တမိလိန်မာနဲ့အမေမိုက်တယ်မမို့ရဲ့ဟိုအသက်82နှစ်ရှိပြီမမို့ရဲ့မိတ်ကဆရာမကြီးဂျမနီအပြီးပြန်သွားပြီပပကြီးဦးကျော်နေစားလေအဲအဲ့လိုပေါ့နော်သူ့ရဲ့စိတ်ထက်ကလေးကတအားလူကြီးဆက်နေပေါ့ဟုတ်မင်္ဂလာပါဟုတ်ကဲ့ဒါတမိလေးရဲ့ပထမဆုံးfirst image လေးဖြစ်ပါတယ်ဟိုနည်းနည်းတော့မအေးခရက်ထတာပေါ့နော်ဟိုဟိုကိုကိုကိုလည်းတောက်တော့မရလို့ပြန်ဖြစ်သွားတာပေါ့နော်ဟိုသူ့ကိုပဲဦးစားပေးပြီးတော့မှဟိုဘာပဲဖြစ်ဖြစ်ပါအဲပန့်ပိုးပေးရတဲ့ဘိုင်းဆိုတော့လေဟိုဘို့တော့ဒီနေ့1 over ဘော1တာတာထက်ကိုဘာပဲဖြစ်ဖြစ်ပါသမီးလေးကိုဟိုပန့်ပိုးပေးကြတဲ့မီဒီယာတွေကြောင့်ဟိုသမီးလေးကသူ့ဘာသာသူသူ့ဝါသနာလေးကိုသူ့ဘာသူ line body cover song လေးတွေအဲ့ဒါလေးတွေကိုပေါ့နော်လှုပ်ရင်းနဲ့ပဲသမီးလေးဒီလိုလေးဖြစ်လာအောင်ပံ့ပိုးပေးကြတဲ့မီဒီယာတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဒရိုက်တာကန်လန်းလာတဲ့အချိန်မှာသူကလည်းကိုရီးယားတင်တန်းကြောင်းလေးတက်နေတော့ဒီသူ့ရဲ့ဘာသာလေးကတော့သူ့ဘာသာသူတင်တန်းတက်နေတဲ့အခါကျတော့သူပိုင်နေလို့မမို့တော့ထင်တာပဲပေါ့နော်။ဟိုဘာပဲဖြစ်ဒီယာလေးနဲ့ကန်လန်းလာတဲ့အချိန်မှာဟိုမမို့လည်းအမူအရာမပြအောင်ဘာလို့ဆိုမြန်မာအမူအရာကြီးဖြစ်သွားမှာဆိုလို့ဒီပထမဆုံးချပြတဲ့ဟာလေးကဒီကိုရီးယားမှာဆိုတော့ဟို foreigner မလေးလောက်အောင်มาဆိုတော့ကိုပြရင်ဗမာအမူအရာကြီးဖြစ်มาဆိုလို့သူကသူပြင်ဆင်တယ်ဘာဆိုလေသမီးလေးတို့ကဟို driver မတွေဘယ်လိုပြောရဲဆိုရဲဝတ်ပုံစားပုံကစားကိုလိုက်ဝယ်ပေးရတယ်ပေါ့နော်သူဖြစ်ချင်တာလေးကိုပဲမမို့လို့ပန့်ပိုးပေးတာပါဘာဆိုမြန်မာမှုတွေဖြစ်နေมาဆိုလို့ပေါ့နော်အဲ့ဒါလေးပါပဲဟုတ်ကဲ့ပါသူတို့ကဘယ်လောက်ပြောင်းသွားလဲဟုတ်အဲသူကတော့ပလုပ်ပလုပ်လို့နေတော့ဟိုပြောတယ်ပေါ့နော်ကိုတော့ပြောပြတယ်ပေါ့ဟိုဆိုတော့ကိုတော့ကိုရီးယားလိုနားမလည်ပေမဲ့လည်းဟိုဘာပဲဖြစ်ဖြစ်ပါသူဝရိယအချိုးလေးဟိုခံစားရမှာပါဘာလို့ဆိုတော့သမီးလေးကတအားဝရိယထားတဲ့တင်းတင်းတညလုံးသူ့ဆရာမနဲ့တိုင်ပင်နေအဲတိုင်ပင်ပြီးတော့စကလုံးလေးတွေအားစသူတခြားလေးသူလုံနေတာပေါ့သူ့ဘာနဲ့သူအဲ့ဒါလေးကိုတော့မပီတီဖြစ်တယ်ဟိုမလည်းသူ့ဒီနေ့ရိုက်ခွင်းလေးမှာယုံကြည်မှုရှိပါတယ်။ဘာလို့ဆိုတော့သူမဟုတ်ရာဟာဇလုတ်ပြတော်လေးရပေါ့နော်အိမ်မှာ။အဲ့တော့တာမတာတင်းတင်းရက်တာပဲ။မဟုတ်လေသူ့ကိုကတာ။အဲ့တော့တောင်မှာပူလိုက်ပြရလဲပြောတော့။ဟုတ်မမို့လို့အဲဒီဟိုတိုက်ဆိုင်သွားရလို့ပဲခေါ်မှာပေါ့နော်။ဟိုသူတို့မြေဖိုးတွေမမို့ကားရိုက်တွေလနဲ့ချီပြီးတော့ပကန်းနေပါကြီးသွားတယ်။ဟိုသူ့အဖိုးနဲ့သူနဲ့တရုတ်လိုပြောကြကိုရီးယားလိုပြောကြအဲ့လိုမျိုးပေါ့ဂိမ်းနေစောကြအဲ့လိုဟိုတယ်ခန်းထဲမှာဆိုဟိုမတို့ကလေသူဝါသနာပါပြီးတော့မှလှုပ်လာတဲ့အချိန်မှာဒီကားလေးနဲ့တိုက်ဆိုင်သွားတာအကယ်ဒမီဘေးဘွဲကြီးရလဲဖြစ်သွားတယ်သူ့ဘိုးကသူ့ဘာသာသူစိတ်ကူးထဲမှာတော့ရှိချင်ရှိမယ်နဲ့တူတယ်ဖေကြီးကသူလုံးဝ surprise လုပ်တိုက်တာတော့ဗောနော်မမတို့မသိဘူးဟိုလွန်ခဲ့တဲ့3-4ရက်ကမှသမီးရဲ့ငါမီးကိုငါ့အိမ်ကိုခေါ်ခဲ့အောင်လဲဆိုတာနဲ့အဲ့နဲ့ခေါ်ခဲ့တဲ့အချိန်မှာမှသူ့ဘူးလေးလှမ်းပေးလိုက်တော့လေဟိုမမတို့လည်းအယံအားတင်သွားတယ်ဗောနော်ဘာဖြစ်လို့ဖေကြီးလို့ဓာကြီးကိုပေးရတာလဲမဟုတ်ဘူးတဲ့ငါမီးရခုလောလောဆယ်မင်းသမီးဆိုတဲ့ကားလေးထဲမှာကိုရီးယားမာလေးလောက်အောင်มาဆိုသူပထမဆုံးချပြတယ်ရိုက်တဲ့ရိုက်ခွဲမှာသူ့အတွက်အင်အားလေးတစ်ခုဖြစ်အောင်ပြီးတော့သူကအဓိကတော့လူကြီးဆိုတော့အတိတ်နဲ့နမိတ်နဲ့ပေါ့နော်သူမီးလေးစပြီးတော့ဒီကားရိုက်တာကိုဝါသနာပါပြီးတော့ချပြတဲ့အချိန်မှာသူဒါလေးကိုအတိတ်နဲ့နမိတ်နဲ့ပေးတယ်ဆိုပြီးတော့มาခေါ်ပေးလိုက်တာပေါ့နော်အဲ့လိုမတို့လည်းအယံပီတိဖြစ်တယ်သမီးလေးအတွက်လည်းဟိုဖေးရဲ့ပံ့ပိုးမှုကသမီးလေးအတွက်ဒီနေ့ဆိုရင်အယံတွန်းအားဖြစ်တယ်သူ့အဖေကသူကိုယ်တိုင်လာပြီးတော့အင်တာဗျူးခံမဲ့သူမျိုးအင်တာဗျူးခံတာတကူသူမျိုးလာကြည့်ရပေါ့နော်ဟုတ်အေးအဲ့လိုလိုလည်းမဟုတ်ပါဘူးဟိုအကယ်ဒမီဆိုတော့ဟိုနှက်ကြီးတယ်ကိုအများန်းဖြည့်တဲ့စကားလေးကိုသူအများန်းကြားနေရတယ်အကယ်ဒမီလည်းစင်တူလေးတွေဝုတ်ဝေပြီးငငယ်လေးတွေကတက်ခဲ့တာဆိုတော့လေဟိုနှက်ကြီးတယ်ဟိုအဓိကတော့ဟိုလှုပ်ဆောင်မှုသည်အများန်းကောင်းနေရမယ်သူစတေချိုးတက်ရင်လည်းတက်ရောက်သေးရှိလဲအပြည့်ဆိုရမယ်မာလေးနှစ်ယောက်အားပေးတဲ့လူပြိသက်ရှိလဲအပြည့်ဆိုရမယ်လူနေလို့ရှော့လုပ်တယ်ဆိုတာရှော့ပြီးတော့ဆိုရဲဆိုတာမဖြစ်စေရဘောเนาะစေတနာထည့်ထားရမယ်ဒီလိုပါပဲဟိုတကယ်လို့ဘလောက်ပဲကောင်းအောင်လုပ်တတ်တဲ့လူတွေပဲအများကြီးရှိပါတယ်အမှုပညာကိုပြောင်ပြောင်အောင်လုပ်နိုင်တဲ့လူတွေအများကြီးရှိပါတယ်ဒါမဲ့လည်းဒီအယုံနဲ့လွဲခဲ့တယ်ဆိုတာကလည်းကရိုက်တာနဲ့ဟိုမရခဲ့လို့ပေါ့เนาะအဲ့လိုပဲမမလို့တော့မြင်တယ်ဟိုကရိုက်တာချပေးတယ်ဆိုရင်ဟိုအကယ်ဒမီရောက်တဲ့အကွက်အကွင်းတွေဟိုချပေးမယ်ဆိုရင်လူတိုင်းရကြမှာပါသမီးလေးကိုလည်းအများတန်းပြောတယ်ဘတော်မှရှော့မလုပ်ပါနဲ့အခုဘယ်ပြင်းမှာကြာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါဆိုရင်တော့လေမှန်တဲ့ရည်ရွယ်ချက်လေးကရောက်မယ်ဒီအယုတ်ကြီးကိုငါရရမယ်ဆိုပြီးတော့စိတ်တော်ထဲမှာထားပါနဲ့အယုတ်ကသမီးကိုလာပေးမှာအယုတ်ကသမီးကိုလာပေးမှာပါ
အဲ့လိုလေးပေါ့နော်။ तू ကအဲ့ဒီရတော့ကလေဟိုချက်ချင်းပဲ तू ကလေဟိုငိုးတယ်တိလားသူ့ဖိုးရှင်မှာခလေးလိုပဲဘူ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 ဆိုဟာအဲ့ဒါသူ့ဖိုးနဲ့ तू ကအရန်ဟိုကြောက်စိတ်တော့မရှိဘူးဘာလို့အဖိုးနဲ့ तू နေရရက်ခွင်းပေါ်မှာ तू ကအမြဲတမ်းမနောက်ကိုလိုက်တော့ तू ဖိုးနဲ့လို့ရုပ်ရှင်ဖွက်တာလေးတွေ तू ဖိုးကဖေးကတရုတ်သချင်းတို့တရုတ်စကားအရန်ကျွမ်းတယ်အရန်ကျွမ်းကျင်တာဆိုတော့ तू ကလည်းကိုရီးယားလိုပြောကြရုပ်ရှင်တွေဖွက်ကြဟိုနိုင်ငံတွေပြပေးရီးတွေလုပ်ကြပေါ့ तू အဖိုးနဲ့တော့လုံးဝကြောက်တာလည်း तू ကမရှိဘူးဒါပေမဲ့ तू အဖိုးပေးလိုက်တဲ့အချိန်မှာ तू ငိုတယ်ဘာဖြစ်လို့ငိုလဲဆိုတော့ဟိုတမီးနဲ့ဟိုလောဒီဖိုးဖိုးရခဲ့တဲ့ဥစ္စာကြီးကတမီးနဲ့မတန်ဘူးပေါ့နော်အဲ့သူအဲ့လိုပြောတာဖိုးဖိုးဘာလို့ပေးတာလဲတမီးနမိတ်ယူဖို့အတိတ်ယူဖို့ပေးတာတမီးလေးအဖိုးကိုစူးစမ်းပေးရမယ်ဟဲ့အမေပြောရတယ်အတူတူပဲပေါ့နော်တမီးတာဝန်ပို့ကြီးသွားပြီဆိုတော့ तू ကသူ့အဖိုးကို तू ဂတိပေးပြီးတော့ तू ငိုပြီးတော့အဲ့ဒါလေးကို तू မမို့ဓာတ်ပုံလေးရိုက်ခိုင်းနေပေါ့တောင်းတောင်းကို तू ကလေဟိုတီသူ့ရဲ့အကောင့်မှာမတင်ဘူးတည်လားဟိုကိုအကိုတင်ရင်တောင်မှလေမမေလိုပဲဖြစ်ဖြစ်တချို့ဟာတွေဆိုလို့ရှိရင်မိမိတို့ဘက်ကအရန်ကိုဟိုလေ तू အရန်ကြောက်တယ် तू ကအိမ်မှာလူကြီးစိတ်ကိုထက်တောင်လူကြီးစိတ်ဟိုလေ तू များကိုခြားပြလို့ရှိရင်ကြွားတယ်လို့ဖြစ်မှာ तू သူ့ကို तू လေအရန်စိုးရင်လေအမေမဲ तू ကကိုတော်မှာလေ तू ကတိုင်ပင်ခံပုတ်ကိုအမေအင်တာဗျူးတွေဖြေနော်အမေဟိုကိုနှိတ်ချပြီးတော့ဖြေစောဟဲ့အဲ့ဒါခန်းလေးကိုဆုံးမအောင်မှာလေ तू ကအဲ့လိုမျိုးအဲ့လိုမျိုးဆိုအမေကိုနှိတ်ချပြီးတော့ဖြေနော်အေးပါအေးပါအေးပါအမေမမို့အကျတော့အမြဲတမ်းပေါ့နော်တမီးလိန်မာနဲ့အမေမိုက်တယ်မမို့ရဲ့ဟိုအသက်80နှစ်ရှိပြီမမို့ရဲ့မိကဆရာမကြီးဂျမနီအပြီးပြန်သွားပြီပပကြီးဥကျော်နေဆိုတာလေအဲ့လိုပေါ့နော်သူ့ရဲ့စိတ်တက်ကလေးကတအားလူကြီးဆက်နေပေါ့ဟိုအထီးကတော့လေမလီ तू ကပထမဆုံးပြောတာတော့ကွယ်မီဒီယာမမတွေအမီဒီယာပပတွေက तू ကိုချပြလို့အမီဒီယာမမတွေကချပြလို့ဟိုမီးမီးပိသက်တရားမိမိကိုချစ်တာပေါ့နော်ကွန်မန့်လေးတွေဖတ်ရင်လေသူအယမ်းပြော်တယ်အဲသူ့ကိုချစ်စရာကောင်းတယ်သမီးလေးကဟိုချစ်ဖို့ကောင်းတယ်ပေါ့ဘာညာလဲဆိုသူဒီကွန်မန့်လေးတွေအင်အားကိုသူအယမ်းလိုချင်တဲ့အတွက်မမတွေကိုသူတိတ်ကျေစုတင်နေတာသူအဲ့ဒါပေါ့နော်သမီးကမမတွေကြောင့်သမီးကိုတဲ့ချစ်ပေးကြတယ်ပေါ့နော်ဒါကသမီးအထာပဲလို့သမီးရဲ့စိတ်သက်သည်အမြဲတမ်းအဲ့ဒီယူသားစွာချပြရမယ်အယူသားစွာဖြတ်တန်းရမယ်ဆိုရယ်စိတ်ချက်ကိုအမြဲတမ်းထည့်ထားပါပရိသတ်ပေါ်မှာသစ္စာရှိပါအဲ့ဒါလေးကိုသူဘယ်တော့မှမမေ့ဘူးပေါ့နော်တမီးရလေးဟိုအရန်အေးတယ်သူခန်းလေးထဲမှာပဲသူစာလုတ်တယ်ပေါ့နော်ဒုံးနဲ့မထိုးပါဘူးငငယ်လေးတည်းအိမ်စာလုတ်ဖို့ဟာလေးဘလုံးဝကိုဘာမှမဖြစ်ဘူးလက်ပြောရအောင်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့သူဒီပညာရေးမှာလဲတနေ့တခါစုရအများကြီးရတယ်ဟိုသူ့ရဲ့ဝရိယအကျိုးလေးတော့ခံစားရတယ်သူ့အိမ်စာကိုသူပြီးအောင်လုပ်တယ်ပေါ့နော်ဟိုဝရိယလေးရှိတဲ့အတွက်အလုပ်ရဲ့ဝရိယလည်းအခုခုခုပြီးမှချိတယ်ခန္ဓာကားလေးဖွင့်ပွင့်ပြီးတော့လေအမအိမ်မှာနန်းလာသူ့ကိုဘယ်တော့မှလည်းပါစားသိမ့်မပေးဘူးဘာလို့ဆိုသူတယောက်တည်းတူရဲဥထားတာဆိုတော့တကောင်ကျွက်ကလေးဆိုတော့သူ့ခြေတော့ပေါ့သူရက်နိုင်အောင်လို့မမအဲ့လိုလေးပြောဆိုတကားလေးဟာပြီးတော့သူ့အခြေအနေလေးကိုကြည့်တယ်။သူတေချာ online နဲ့ zoom နဲ့တင်တာအစသူ့ဆရာမတယောက်ကရှေ့မှာလာတင်နေတယ်လို့ပဲ။ဟောသူများတွေကမုတ်စားလဲလေကိုကအခန်းထဲကိုဘေးကနေပြီးတော့မှလေအစာကျွေးတယ်လို့ပဲ။အစာလေးတစ်ခုလာထည့်ပြီးဟဲ့ you ဆရာမကြည့်နေတယ်။အော်သူများတွေလည်းမုတ်စားပြီးတော့ zoom နဲ့တင်နေတာလေနေပါဖြစ်တော့မရဘူးသူကအဲ့လိုမျိုးပေါ့နော်။ဆိုတော့အဲ့လိုလေးပေါ့။သူကဝရိယအကျိုးလေးကိုဟိုခံစားရမယ်လို့မမို့ထင်ပါတယ်။အလုပ်ကိုလည်းဝရိယအရန်ထားမယ်လို့မမို့ထင်တယ်။ဆိုတော့သူလူကြီးသိဆန်နေပေါ့နော်ဟုတ်အဲ့လိုလေးရတော့မမို့နည်းနည်းတော့ဟိုဟိုစိတ်ချတာရကြိုင်လုံးလေး5 60လောက်တော့ရှိပါတယ်ဟုတ်သမီးလေးအော်အော်ဟိုပဲဟိုမမို့ရဲ့မျိုးဆက်တစ်ကလေးပါမမို့အခုမင်းသမီးဇာကားလေးရလဲအဲ့လိုပဲအော်အော်လိုပဲမျိုးဆက်တစ်ပင်ပေါက်ကလေးတွေကိုမမို့တို့ကအသေးလူတွေဖြစ်နေပါပြီမမို့ရဲ့တက်မြောက်တဲ့ပညာတွေမမို့တို့လည်းအခုချိန်ထိသင်ယူတက်မြောက်လို့မကုန်သေးပါဘူးဒီပညာလေးတို့ရှိတဲ့ကလေးတွေကိုအားလုံးမမို့တို့မျိုးစီချပေးနေပါဗျ။အဲဒါကြောင့်မမို့ကိုချစ်တဲ့နှစ်30ကျော်ပြည့်သက်တည်းလေတံပီးလေးကိုချစ်ပေးကြပါဆက်လက်ပြီးတော့ဟိုဘောနော်တံပီးလေးကိုလေဟိုပြည့်သက်ကိုတစ္ဆာပြည့်သက်ပုံမှာတစ္ဆာရှိဖို့မမို့အမြဲတမ်းပြောထားပါဗျ။ပြည့်သက်ကြီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေ။အော်လေးတံပီးလေးကိုလည်းချစ်ပေးကြပါရှင်။